ကျွန်တော်လည်းထပ်ပြီးတော့တီဆိုဖို့မြို့သားဆိုရှင်ကိုမျိုးကြောင့်မြန်ရင်ဖိတ်ခေါ်ပါတယ်ဟယ်လိုမင်္ဂလာပါအလုံးကျေးဇူးတင်ပါတယ်။အရင်ကောင်းပါတယ်။ဒီတစ်ချက်ဟိုအသက်သာဆုံး